ARA တိုင်းရှိမြို့နယ်တွေမှာအောက်တိုဘာလရက်နေ့ကစတင်ပြီးတကောင်စင်းကောက်ယူမှာဖြစ်တာကြောင့်ဒိန်းတွေမှာဖြေးချမဲ့သူတူရှိနေဖို့သတိပေးစာတွေပေးပို့နေတယ်လို့သိရှိရပါတယ်။မနေ့ကရက်ွက်ဆိုင်မှုကစာရွက်တွေလိုက်ဝေတာသူတို့လာကောက်တဲ့ချိန်မှာအိမ်မှာတူဖြေးချပေးဖို့အကြောင်းကြားစာပုံစံမျိုးအိမ်တိုင်းကိုလိုက်ပေးနေတာပဲလို့ပသိမ်မြုပ်ကန်တူက ARE Times ကိုပြောပါတယ်။ငပူရောမြို့နယ်ရှိဒေဂါရီမှာလည်းစက်တင်ဘာ30ရက်နေ့ကစတင်ပြီးတကောင်စင်းကောက်ယူရမှာမင်းမဲ့မိကုန်းတွေကိုချို့တင်ဖြေးချဖို့အတွက်စာရွက်တွေလိုက်လံပေးနေတယ်လို့ဒေသခံတွေကပြောပါတယ်။ဒီကနေ့အောက်တိုဘာ3ရက်နေ့မှာတိုင်းတွင်းရှိမြို့နယ်ချို့မှာစစ်ကောင်စီတပ်ရဲနဲ့ကြီးသူစစ်တွေလုံခြုံရေးယူကရဲခွန့်တွေမှာတကောင်စင်းတွေစတင်ကောက်ယူနေပြီဖြစ်တယ်လို့သိရှိရပါတယ်။အော်တိုဘာလာတွင်တနိုင်ငံလုံးရှိစစ်ကောင်စီထိန်းချုပ်ဒေသတွေမှာတကောင်စင်းကောက်ယူဖို့စစ်ကောင်စီဥက္ကဋ္ဌကညွှန်ကြားထားပြီးကောက်ယူမဲ့ဖွဲ့တွေမှာထွေအုပ်၊နဝကကျောင်းစိယာဆီယာမတွေနဲ့ရဲဖွဲ့တွေကနေစားလိုအပ်ပေးသူတွေပါဝင်တယ်လို့သိရှိရပါတယ်။